စစ်တူရင်မာစတာတယောက်လူစဉ်းစားနေအကြောင်းကိုကျွန်တော်ဒီနေ့ဖတ်ပြပေးပါမယ်။စစ်တူရင်အားကစားနည်းရဲ့ထူးချွန်ဆုံးကစားသမားများအားချီးမြှင့်လေးရှိတဲ့ Grand Master, International Master, Fidel Master စတဲ့စစ်တူရင်မာစတာပွဲများကိုရယူရမှာတမ္မာဝါဒနာရှင်များအဖို့မဖြစ်နိုင်သလောက်ခက်ခဲသည်ဟုလူများကမှတ်ယူထားကြတယ်။ထို့သောမှတ်ယူထားခြင်းကလည်းအကျိုးအကြောင်းရှိတယ်။လူများကသူတို့လိုမာစတာများကိုမြင်ဒီမှာဆန်နုံရေဒင်အလွန်မြင့်ကြသူများသူတို့၏ကစားပွဲများအတွင်ပြောင်မြောက်သောရွှေခွက်များကစားပြနိုင်သူများအချိန်ဖီအားအောင်မှန်ကန်သောဆုံးဖြတ်ချက်များကိုဒီဒီငိမ့်ငိမ့်ချနိုင်သူများအဖွင့်ပိုင်း opening များကိုလည်းအကုန်နီးပါးတည်ထားကြသူများရင်သက်ရှူမောပွဲနီးပြူဟာများကိုမျက်လဲပြသလိုကစားပြနိုင်သူများဟု၍ထိုအချက်များကတမန်လူများကမာစတာများအပေါ်လွဲမှားသောရှိတရားထက်ပိုလွန်းသောအထင်ကြီးခြင်းကိုဖြစ်ပေါ်စေတယ်။မာစတာများကစစ်တူရင်ပညာရပ်မှအလွန်အမင်းပါရမီရှိကြသည်ဟုလူများကထင်မြင်ကြကြတယ်။တကယ်တော့စစ်တူရင်တွင်ပါရမီဆိုသည်မှာမရှိမဟုတ်ရှိပါရဲ့။သို့သောကြိုးစားအားထုတ်မှုမရှိဘဲထိုပါရမီတက်တက်နှင့်ကျွမ်းကျင်လက်ရည်မြင့်အောင်မြင်လာသောမာစတာဖြစ်လာကြသူရဲ့လူယနေ့စစ်တူရင်လောကမှာတယောက်မှမရှိဘူးကြသည်စစ်တူရင်မာစတာတယောက်ဖြစ်လာဖို့ချိန်များစွာယူရပြီးပြင်းပြင်းထန်ထန်လေ့ကျင့်ကကြိုးစားအားထုတ်မှသာရသည်ကဘာပေါ်မှာပါရမီရှိသူများဒူးနဲ့ဒီရှိသည့်အနေနဲ့ချိန်ပေးပင်ပန်းခံနိုင်ကြိုးစားနိုင်သူများသာလျှင်မာစတာများဖြစ်လာကြတယ်စစ်တူရင်မာစတာဖြစ်လာရန်ထို့သို့ချိန်ယူပင်ပန်းခံအားထုတ်ခြင်းတို့အပြင်အခြားလူရွက်ချက်များကရှိသည်ဘာရီရှိပါသည်လဲဒီဆောင်မမှာတာမန်ဝါဒနာရှင်များနဲ့မတူပိုတာလွန်ထူးချွန်သည့်မာစတာများ၏အရေးချင်းတစ်ခုဖြစ်သောစစ်တူရင်စဉ်းစားဝင်အကြောင်းကိုဖော်ပြသွားပါမည်၎င်းတို့ရဲ့စဉ်းစားဝင်စဉ်းစားနည်းကိုလည်းလေးလာအတူယူပြီးတင်လဲအသုံးချနိုင်စီဖို့ဖြစ်ပါသည်နံပါတ်၁ရွေးချယ်စရာလိုင်းကွဲများကိုပုံမြင်ခြင်းမာစတာများသည်ကစားကွက်တစ်ခုအတွင်ဖြစ်နိုင်ခြင်းများကိုပုံမှန်များပြားစွာမြင်တွေ့ကြသည်ထို့သို့အများအပြားမြင်နိုင်စွာရှိခြင်းသည်အနံ့ရစီမီပွဲသိမ်းတိုက်ကွက်ဝင်းနင်းတက်တစ်များကိုကစားနိုင်ုံသာမကဘလန်ဒါဟုခေါ်အမားကြီးများမလုံးမီစီရန်အတွက်ပါကာကွယ်ပေးတယ်ဝါနာရှင်ကစားသမားများတွင်အနံ့ရစီမီခွင့်ရေးများကိုမကြာခဏမျက်စိရှမ်းရွေးချော်တတ်ပြီးကစားကွက်ကိုရှုမြင်ရရင်လည်းကျင်းမြောင်းသောအမြင်ရှိနေတတ်ကြတယ်။ထို့သို့ဖြစ်ရခြင်းဟာများသောအားဖြင့်လိုင်းတစ်ခုကိုအရှည်ကြီးတွက်ကြတော့လဲထိုလိုင်းနှင့်ဆင်ဆင်တူသည့်နီးစပ်သည့်အခြားဖြစ်နိုင်ခြင်းများကိုခြုံငုံမိအောင်တေချာစိတ်စိတ်ဆက်ဆက်မကြည့်တော့သောကြောင့်ဖြစ်တယ်။မာစတာများကလိုင်းတစ်ခုကိုမတွက်ခင်ထိုလိုင်းနှင့်နီးစပ်ပတ်သက်နေသောဖြစ်နိုင်ခြင်းလိုင်းကွဲများအားလုံးကိုမကြံရလေအောင်အရင်ကြည့်တယ်ပြီးမှသာလူအပ်သောတင့်တော်သောလိုင်းခွဲများကိုအသေးစိတ်တွက်ချက်ကအကောင်းဆုံးတစ်ခုအားရွေးချယ်ဆုံးဖြတ်ကစားကြတယ်။ဝါနာရှင်ကစားသမားများကစစချင်းပထမအဆင့်မှာဖြစ်နိုင်ခြင်းများကိုအကုန်စုံအောင်မကြည့်မမြင်ပဲတွေးမြင်သည့်လိုင်းခွဲတစ်ခုကိုသာအရှည်ကြီးတွက်ကြလိမ့်ရှိတယ်။မမြင်မီသည့်ကြံလိုင်းခွဲများတွင်ကိုအရှည်ကြီးတွက်ခဲ့သည့်လိုင်းခွဲကိုပျက်စီးစေနိုင်သည့်ချိန်ချောက်မှုများရှိနေကဲပါကအနည်းရရှိနေမှမရွေးချယ်တင်မှမသိနိုင်တော့ဘူးထိုအခါအမားကြီးလုံးမိတော့တယ်အမားမလုံးမိနိုင်တော့မှအနည်းဆုံးချိန်ကုန်ကချိန်ဖီအားရင်ဆိုင်ရတယ်ဤပြဿနာကိုဘယ်လိုဖြေရှင်းမလဲရာထားရွှေကွယ် candidate move နီလန်းကိုအသုံးပြုပါလိုင်းကွယ်တစ်ခုကိုအရှည်ကြီးအသေးစိတ်မတွက်ခင်တွက်တင်သည့်ဖြစ်နိုင်ခြင်းလိုင်းကွယ်အလုံးမကြံခဲ့ရလေအောင်ကနဦးအစင်းတစ်ခုအနေဖြင့်တွက်ချက်တင်သည်ဟုယူဆရသောရာထားရွှေကွက်များကိုအရင်ရှာပါလုံလောက်စုံစစ်အောင်ရှာပြီးမှသာလျှင်ရှာထားသောရာထားရွှေကွက်များကိုတစ်ခုချင်းအသေးစိတ်တွက်ချက်သွားပါထို့ကဲ့သို့မတွက်ခင်ရာထားရွှေကွက်အရင်ရှာဖွေသတ်မှတ်ခြင်းအပြင်အရေးကြီးသောဖြစ်နိုင်ခြင်းများကြံငယ်ခြင်းဒုက္ခမှရှောင်လွှဲနိုင်နိုင်မည်ဖြစ်နိုင်ခြင်းများကိုပုံမြင်စေရန်အရေးပါသောနောက်တစ်ချက်မှာတင်းဤစစ်တူရင်ပုံစံမှတ်မိနိုင်စွမ်းရည်ကိုပါတိုးတက်အောင်ဒီကျင့်ခြင်းပဲဖြစ်တယ်။မာစတာများသည်သူတို့၏စစ်တူရင်ကစားသမားတက်တန်းတစ်လျှောက်မရေတွက်နိုင်သောဗဟေရီများနှင့်နီးပြူဟာလေ့ကျင့်ခန်းများကိုပုံမှန်အမြဲမပြတ်လေ့ကျင့်ကြတယ်။ထို့ကြောင့်စစ်တူရင်ကစားကွက်များမှာ
စင်စင်တူနီးစပ်သောပုံစံများကိုအလွတ်ရမှတ်မိနေကဖြစ်နိုင်ခြင်းများကိုပုံမြင်ကြတယ်။ဝါသနာရှင်ကစားသမားများအတွက်ထိုပုံစံမှတ်မိခြင်းစွမ်းရည်မှာအရေးကြီးတယ်။စင်တူသောနီးစပ်သောကစားကွက်ပုံစံများကိုများများမှတ်မိစေရန်ပဟေရီများမိဖြူဟာလေ့ကျင့်ခန်းများကိုများများလေ့ကျင့်ဖြည့်ဆို့သွားရမယ်။နံပါတ်1ကစားကွက်ကိုသုံးသပ်ခြင်းစစ်တူရင်ကစားနည်းသည်အင်မတန်ကျယ်ပြန့်ရှုပ်ထွေးသည်ကစားကွက်တစ်ခုအတွင်ထဲ့သွင်းစဉ်းစားရသည့်အချက်များအများအပြားရှိသည်တစ်စက္ကန့်အတွင်တွက်ချက်မှုပေါင်းတန်းနဲ့ချီလုံနိုင်ပြီးလူအုံနောက်ထက်အစာပေါင်းများစွာပိုတွက်ချက်နိုင်သောကွန်ပျူတာများပင်လျင်ပြီးပြည့်စုံအောင်မကစားနိုင်ကြပါနောက်ဆုံးပေါ်စစ်တူရင်အင်ဂျင်များမှာပိုကောင်းတဲ့ကောင်းအောင်အဆင့်မြင့်တင်မှုလုပ်ထားကြသည်မှာပြီးပြည့်စုံမှုမရှိခြင်းတသက်ပင်ဖြစ်သည်ထို့ပြင်မတူညီသောစစ်တူရင်အင်ဂျင်အမျိုးမျိုးကကစားကွက်တစ်ခုတည်းကိုအမျိုးမျိုးသုံးသပ်ကြပြီးရွှေတင်သည့်ရွှေကွက်ကိုလည်းမျိုးမျိုးအကြံပြုကြသည်ကိုတွေ့ရတယ်။လူသားများမှလည်းထိုနည်း၎င်းပင်စက်ရုပ်လိုတွက်ချက်ကြသောအင်ဂျင်များပင်လျင်အမျိုးမျိုးကွဲပြားကြသည်လျင်လူသားများတွင်လည်းမတူကွဲပြားမှုများပို၍ပင်များသေးတော်သည်။မတူသောကစားဟန်အမျိုးမျိုးရှိကြသည့်လူသားစစ်တူရင်တမားများကကစားကွက်တစ်ခုကိုအမျိုးမျိုးသုံးသပ်ရှုမြင်ကြပြီးဘာရွှေတင်ဒီကိုမျိုးမျိုးအကြံပြုကြသည်မှာမဆန်းပြီးတာမန်စစ်တူရင်သမားအများစုကကစားကွက်တစ်ခုကိုတေချာသုံးသပ်လေမရှိကြမသုံးသပ်ပဲစိတ်ထဲပေါ်လာတဲ့အတွေးများအပေါ်ခြေခံပြီးဘာရွှေတင်ဒီကိုလွယ်လွယ်ဆုံးဖြတ်တတ်ကြတယ်အစီအစဉ်တကြစဉ်းစားခြင်းဖြင့်သုံးသပ်သည့်အလုပ်ကိုမလုပ်ကြစဉ်းစားခြင်းအလုပ်၌မာစတာများနှင့်ကြွားချသည်မှာဤအချက်ပင်ဖြစ်သည်မာစတာများသည်စဉ်းစားခြင်းအလုပ်၌လည်းစီစနစ်ရှိကြတယ်စီကံလိုက်နိုင်ကြတယ်ကစားကွက်တစ်ခုကိုဘာရွှေတင်ဒီကိုမဆုံးဖြတ်ခင်အရင်ဆုံးကစားကွက်ကိုအပြည့်အဝနားလည်သဘောပေါက်စေရန်ကြဲကြဲပြန့်ပြန့်နက်နက်နဲနဲသုံးသပ်ကြတယ်ဘရင်လုံးကြုံမှုသူ့ဘက်ကိုယ့်ဘက်အကောင်ရည်အတွက်အကောင်များဤလှုပ်ရှားနိုင်စွမ်းဤနယ်တီဆောက်ပုံဤအားနေချက်ဗဟုထိန်ချုံမှုကစားကွက်နေရာအကျယ်ဝန်းအတရားမှုနှင့်အခြားအချက်ပေါင်းစုံကိုထဲ့သွင်းစဉ်းစားကကစားကွက်ကိုသုံးသပ်ရတယ်ထို့သူအသေးစိတ်ကြဲကြဲပြန့်ပြန့်သုံးသပ်မှသာလျှင်ကစားကွက်ကတောင်းဆိုနေသောကောင်းမွန်ထီရောက်သည့်ရွှေကွက်ကောင်းကိုရှာတွေ့နိုင်လိမ့်မယ်ကစားကွက်နှင့်ကိုက်ညီစီလျော်သောမှန်ကန်သည့်စီမံချက်ပလန်ကိုချမှတ်နိုင်လိမ့်မည်ထို့ကဲ့သို့သုံးသပ်တိုင်အောင်ဘလို့လေ့ကျင့်ရမလဲစစ်တူရင်တွင်သုံးသပ်ခြင်းသည်လေ့ကျင့်ယူရတဲ့ရည်ချင်းတစ်မျိုးဖြစ်တယ်မာစတာများသည့်ကစားကွက်တော်တော်များများကိုစက္ကန့်အနည်းငယ်တွင်သုံးသပ်နိုင်စွမ်းရှိတယ်ထို့ကဲ့သို့အရေးချင်းရှိလာစေရန်မှာလေ့ကျင့်များစွာလိုအပ်တယ်ကစားကွက်ကိုသုံးသပ်ပြထားသည့်စစ်တူရင်စာအုပ်များကိုတင်ဖတ်သောအခါစစ်တူရင်ဗီဒီယိုများကိုတင်ကြည့်သောအခါသုံးသပ်ပြသူထိုလက်ရည်မြင့်ကစားသမားကဘာကြောင့်ဒီလိုကောက်ချက်ချသည်ဘယ်အချက်တွေကြောင့်ယခုလိုယူဆသည်တို့ကိုမြင်အောင်နားလည်အောင်စူးစမ်းကြည့်ပါသူတို့ဤထိုသုံးသပ်ချက်ထွက်လာစေရန်ဘယ်အချက်များကိုအခြေခံပြီးစဉ်းစားခဲ့သည်ကိုပါလေ့လာသင်ယူပါထိုလေ့ကျင့်တင့်မှာများလာသည့်နေ့အများကစားကွက်တစ်ခုကိုသုံးသပ်ကြည့်ရန်သုံးသပ်ကြည့်လိုက်သောအခါထဲ့သွင်းစဉ်းစားရသည့်နေရာယူခြင်းဆိုင်ရာအချက်များပိုရှင်နှင့်ဖက်တာများကိုသင်မြင်မြန်ဆန်းဆန်းမြင်လာလိမ့်မယ်နံပါတ်3ကြိုတင်ကာကွယ်ခြင်းစစ်တူရင်တွင်စဉ်းစားရ၌ကိုယ့်ဘက်တချမ်းတည်းဟူသာစဉ်းစား၍မရဘဲပြိုင်ဘက်အချမ်းကိုလည်းအမြဲစဉ်းစားရတယ်။ပြိုင်ဘက်ဤနေရာမှနေပြီးသူဘာလုပ်မလဲသူ့အတွက်လုံးတင်တာဘာလဲသူဘာတွေရွေးချယ်ကစားမလဲဆိုတာစသည်တို့ကိုကြိုတင်ခန့်မှန်းထောက်လန်းရတယ်။ထို့သောသူ့ဘက်ကနေစဉ်းစားပြီးသူဘာလုပ်လာမည်ကိုသိပါကကိုလုံးချင်းဒီကိုခဏရက်ကသူလုံးလာမည်အကြံစီများကိုသူအကောင့်ထဲဖော်ခွင့်မရအောင်သို့မဟုတ်အကောင့်ထဲဖော်ခွင့်ကိုမတားစီးနိုင်တော်မဖော်ရရင်သူ့အတွက်ပိုခက်ခဲအောင်ပိုကြံ့ကြာနှောင့်နှေးအောင်ကိုကလုံချင်းကိုကြိုတင်ကာကွယ်ခြင်းလို့ခေါ်ထိုကြိုတင်ကာကွယ်ခြင်းမှာလဲမာစတာများဤထူးချွန်သောရည်ချင်းတစ်ခုပဲဖြစ်တယ်မာစတာများသည်ပြိုင်ဘက်ဤအကြံအစီများကိုဘယ်တော့မှမပေါ်စားပဲကိုလုံချင်းဒီကိုမစင်းစားခင်ပြိုင်ဘက်လုံချင်းသည့်အရာများကိုအရင်စင်းစားကြတယ်ကြိုတင်ကာကွယ်ခြင်းအရည်ချင်းတိုးတက်လာအောင်လေ့ကျင့်ဤအများအပြားရှိတော်လဲရိုးရှင်းဆုံးသောနေ့မှာစဉ်းစားစရာကြုံလာတိုင်းအောက်ပါမိကုန်းတို့ကိုကိုကိုကမြန်မီရသည့်အကျင့်လုပ်သွားပါ။ငါနေရာမှာသူသာဆိုလျင်သူပါဟုရွှေ့မလဲ။ဤမိကုန်းကိုမေးပြီးသူနေရာကနေစဉ်းစားခြင်းဖြင့်ဘလန်နာအမကြီးကိုတင်ရှောင်ရှားနိုင်လိမ့်မယ်။
ထိုများသာမကသူနေဒါကိုနေရာမှာဆိုလျင်လုံးမိအရာများကိုခံမှန်းကကြိုတင်ကာကွယ်ဖို့တေချာစီမံထားနိုင်သောကြောင့်ကို့အကြံစီကိုရိမ့်မိစေရန်ပြိုင်ပွဲအတွက်ပူခက်ခဲစေလိမ့်မယ်။ညီကိုမာစတာများနှင့်ဝါနာရှင်ကစားသမားများအကြားလက်ရည်ကွာခြားမှုဖြစ်စေသည့်အကြောင်းရင်းများစွာရှိတော်လဲအထက်ဖော်ပြပါသုံးချက်ကအဓိကအကြဆုံးလို့ကျွန်တော်ယုံကြည်ပါတယ်။ထို့ကြောင့်၎င်းချက်များတွင်ကွာဟချက်ကျင်းမြောင်းသွားအောင်ကြိုးစားပါကမာစတာများ၏လက်ရည်အဆင့်တန်းစီကိုတင်ရောက်လာပါလိမ့်မယ်။သူသုံးချက်မှာတင်ကြိုးစားလေ့ကျင့်သွားဖို့တိုက်တွန်းပါလေ။ရာထားရွှေခွက်ရှားဖွေတတ်မှတ်ပါ။ကစားခွက်ကိုသုံးသက်ပါ။ပြန်ပဲအကြံစီကိုကြိုတင်ကာဝယ်ပါလို့ဖြစ်ပါလေ။ဒီဆောင်မကိုစစ်တူရင်ရာသားဆုံးဂရုမှာကိုလင်းထက်ပိုင်ကဘာသာပြန်ရေးသားထားပြီးကျွန်တော်ကတန်ဖိုင်နေနဲ့ကူးယူဖော်ပြခြင်းဖြစ်ပါလေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။